ဆိုပြီးကကျွန်တော်ပုံတွေပဲနေတိုင်းမြင်နေတာလို့အရှုံးဖောက်လာခဲ့တဲ့မင်းသားကျော်ဟိမ့်ဝင်းရဲ့စေသူနှစ်ကျော်ပြိတ္တရှင်တွေကိုနေရာယူထားတဲ့မင်းသားကျော်ဟိမ့်ဝင်းရံကတော့ပြိတ္တတွေအားလုံးကတီးပြီးသားဖြစ်မှာပါ။စကားရည်ရာနဲ့ချီရိုက်ကူခဲ့ပြီးအခုချိန်မှာတော့ဟိမ့်ဝင်းရံကကားရိုက်ဒီနာထာကမိဘလုပ်ငန်းဖြစ်တဲ့ကိုမိုင်ကျော်ရှင်ထုတ်လို့ဤကိုဦးစားပေးလုပ်ကိုင်နေတာပ
ချလာနိုင်တယ်လို့သိရပါတယ်နော်စိန်နှံတော့မပြုတ်လို့ကျင်းပါတယ်ဈေးရောင်းပွဲတော်တွေမှာတော့ဟိဝီယန်ကိုစိုးပြင်းတဲ့အမြင်မြင်တွေ့နေရပါတယ်ဒီလိုမျိုးတဘူးတရဲတို့မြင်တွေ့နေရတာကြောင့်ပရိသတ်တွေကသူတို့နှအုပ်ကိုယူစီခြင်းနေကြတာပဲဖြစ်ပါတယ်ဒီကနေ့မှလည်းဟိဝီယန်ကစိုးပြီးကကျွန်တော်ပုံတွေပဲအမြင်မြင်ခြင်းနေတယ်လို့အရှုံးဖောက်စာနောက်ကမီဒီယာတွေကိုပြောကြားလာခဲ့တာပဲဖြစ်ပါတယ်လုံးဝတဲ့လာပိုင်းကဟေဝေယံကသူ့ရဲ့ချောမလုံးနဲ့တူလေးနှစ်ယောက်ကိုပရိသတ်ရှေ့ချပြလာတာကြောင့်မင်းကလေးပရိသတ်တွေကြားခရက်ထားခဲ့ပါသေးတယ်။ဒီခရက်ထားတဲ့အထဲမှာစုပြည့်လေးလည်းပါဝင်လာပြီးအခုပုံနေမတင်မဲနဲ့တူလေးတွေပုံပဲများများတင်ပြီးရင်အားလုံးစိတ်ချမ်းသာကြမှာလို့ဟေဝေယံကိုစာနောက်ခဲ့ပါတယ်။ဒါကဟေဝေယံကလည်းတကယ်လို့စုပြည့်ကကျွန်တော်ပုံတွေပဲမြဲတင်သေးခြင်းလို့ပြောင်းနေပြောနေတာဆိုပြီးပြန်ချေပတ်စာနောက်ခဲ့ပါတယ်။အင်တာဗျူးမှာနှစ်ယောက်သာစာနောက်ကြည့်နေကြတာကြောင့်သူတို့ဗီဒီယိုလေးကကြီးစုသူမြင့်တက်နေတယ်လို့သိရပါတယ်နော်။